ိုင်းနိုင်ငံ၊ဟောင်ကောင်နဲ့မြန်မာနိုင်ငံတို့မှာအယောင်ရဆုံးနံပါတ်1အဖြစ်ရပ်တည်ရရှိတဲ့ Brands နှစ်သက်ရည်မအဲ့တော့မှအသက်ငယ်ဆုံးပြိုင်ပွဲဝင်ဖြစ်ပါဝင်ခဲ့ဘူးတလို့ပရိသတ်တွေရဲ့နှစ်သက်သဘောကျမှုကိုခံခဲ့ရတဲ့ယွန်းဟာသူ့ရဲ့ဒဂိုရိုအယ်ဘန်ဒရက်တချင်းတွေစုဆောင်းနေပါပြီ Rocky တကိုတိုက်နှစ်တက်တဲ့ယွန်းဟာသူ့ခွေထဲမှာတော့တချင်းအမျိုးအစားစုံစုံလင်လင်ထည့်သွင်းဖို့စိတ်ကူးထားတယ်လို့အဆူရကောင်းတယောက်ဖြစ်အောင်ကြိုးစားသွားမယ်လို့လည်းပြောပါဗျာ